မင်္ဂလာပါကျွန်တော်ကတော့လင်းနေပါကျွန်တော်တို့ဒီနေ့တွန်လိုင်းအောင်မြင်နိုင်ရေးအတွက်ကြာကာလဖွဲ့စည်းပုံအခြေခံဥပဒေများပေါ်ပေါက်လာဖို့ဘာကြောင့်အရေးကြီးလဲဆိုတဲ့ဟိုကောင်းစဉ်နဲ့ကျွန်တော်မေးခွန်းလေးတွေမေးမြန်းတဲ့အစီအစဉ်ဘိုင်းခုနှစ်ဖြစ်ပါတယ်ဆိုတော့ဒီနေ့ဘိုင်းမှာတော့ကျွန်တော်တို့မတူညီတဲ့နိုင်ငံရေးအတွေ့အခေါ်လူမျိုးရေးအမြင်ဘာသာရေးအရုံကြီးကိုးကွယ်မှုစတာတွေကိုပြီးနေအတီးတီးရဲ့လွှတ်တော်များမှာ၎င်းဖက်ဒရယ်ပြည်ထောင်စုရဲ့လွှတ်တော်မှာ၎င်းညှိနှိုင်းဆွေးနွေးကြမဲခွဲဆုံးဖြတ်ပြီးခံယူကျင့်သုံးကြခြင်းဖြစ်တာညီညွတ်ရေးကိုရှာဖွေနိုင်မှာဖြစ်ပါတယ် NUCC CRPH ပြည်သူညီလာခံနဲ့2022ရွေးကောက်ပွဲရလက်အခြေပြုလွှတ်တော်ဆိုတဲ့အဖွဲ့ဒီလေးကမှအဲ့လိုမျိုးညီညွတ်ရေးကိုရှာနိုင်တဲ့အခြေအနေမျိုးရှိရလားမရှိသေးရင်ရှိအောင်ဘယ်လိုလုပ်သင့်လဲဆိုတာကိုဆွေးနွေးဖို့ဖြစ်ပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့မှဟိုမိကုံးလေးတွေပြည်သူတွေအသိချင်တဲ့မိကုံးလေးတွေမေးမြန်းတာရှိပါတယ်ဆိုတော့ဆရာကိုကျွန်တော်ကပြည်သူကိုစားဒီမိကုံးလေးတွေမေးမြန်းမှပြပါဆရာဟုတ်ကဲ့ Okay ဆရာပရမမီကတော့လွတ်တော်တွေဖွဲ့စည်းတည်ထောင်ပြီးညီညွတ်ရေးကိုရှာတာလက်တွေ့မှာဘယ်လိုမျိုးကိုဆိုလိုပါသလဲဆရာဟိုဒီတော့ပါလွတ်တော်ဆိုတာဟာခုရည်လွတ်တော်ဟာတက်ဆိုင်အတိုင်းပြည်တွေမှာမတူတဲ့နိုင်ငံရေးတွေးခေါ်ရေးယက်တီချက်တွေစဉ်းစားချက်တွေကွဲပြားတဲ့လူမျိုးကြီးအမြင်ညက်တီချက်တွေစဉ်းစားချက်တွေအမျိုးမျိုးကိုယ်ဝယ်ယုံကြည်ကြတဲ့ဘာသာရေးတွေယုံကြည်မှုတွေကိုထင်ဟပ်တဲ့ပုံကောများရဲ့စုစည်းတဲ့နေရာဖြစ်ပါတယ်တခုတည်းကလွှမ်းမိုးထားလို့မရအဲ့ပုံကောအလုံးစုစည်းကြတဲ့နေရာဖြစ်တယ်ပုံမှန်လည်းညှိနှိုင်းကြတဲ့နေရာဖြစ်တယ်ဆွေးနွေးဆုံးဖြတ်ကြတဲ့နေရာဖြစ်တယ်လွတ်လပ်သောတို့ကိုပြောစခွင့်ကိုစနစ်တကျကျင့်သုံးတဲ့နေရာဖြစ်တယ်အရှင်းအမြင်ဆုံးကျင့်သုံးတဲ့နေရာဖြစ်ပါတယ်ဒါကြောင့်လွတ်တော်ဆိုရတာသက်ဆိုင်အတိုင်းပြည်မှာအဆောက်အဦတွေကဆက်တံမိုးထားပြီးတော့သိကောင်းတာပဲဆရာတို့ဂျာနီမှာတွားလိုက်တာလေတဲ့အခါမှာဆရာတို့ပြည်နယ်လွတ်တော်ကြီးခေါ်သွားပြကိုတော့ပြတယ်ဆွေအာနာပဲရရှိအကုန်လုံးကမတို့မှဒီလိုလွတ်တော်မျိုးရှိတယ်ဆိုတော့ဂုဏ်ယူနေကြတာဆရာတို့နိုင်ငံတွေမှာဒီလိုရင်ကျင်းမှုတွေကိုဒီစောက်ဖို့လိုလာပါပြီသို့တော့အသွင်သဏ္ဍာန်ရနေဝင်ခက်ကတိဆောက်ထားတယ်မဆာလွတ်တော်ဘူးမဟုတ်ပဲနဲ့အဆောက်အဦကတော့ခံထားတယ်ဒါပေမဲ့လွတ်လပ်စွာတော့ပေါ့ကွမရှိဘူးတို့တော့အမှတ်တွေကြည့်လိုက်ရင်ကတော့ညီဖွဲ့စည်းဝင်ချေအိုးတွေအောက်မှာကြည့်လိုက်တော့အကုန်လုံးကတခါဝေကောင်းစားလာတခါတည်းဒိုင်းသာဝိဆုံအမျိုးမျိုးအရှုတဲ့တခါတည်းဟိုအချုံကြီးတက်တီပါတယ်အကုန်လုံးအများကြီးနဲ့အမျိုးမျိုးခဏတွေ့ရတယ်ကြည့်လို့သိလားဒါပေမဲ့အနှစ်သာရမရှိဘာကြောင့်မရှိလဲဆိုတော့လွတ်တော်ထဲမှာလွတ်လပ်စွာတို့ပေါ့ဝင်မရှိလို့ပဲကျွန်တော်ယူကျွန်တော်ပြောမလို့လာပြီကျွန်တော်လွတ်တော်ဆိုတဲ့ဟာရဲ့အနှစ်သာရကတော့ဒါတမှုထားအဲအနှစ်သာရရှိလွတ်တော်ဖြစ်လို့ဆိုတာလွတ်တော်ထဲမှာလွတ်လပ်စွာတို့ကိုပြောစကုန်ရှိဖို့လိုတယ်မတူတဲ့ခုနနိုင်ငံအတွေးခေါ်ရလူမျိုးအမြင်နဲ့ဘာသာရေးယုံကြည်မှုတွေနှိမ့်နှိုင်းရဖို့လိုတယ်နှိမ့်နှိုင်းပြီးတော့အများစုရဲ့သဘောထားဆန္ဒနဲ့မဲခွဲဆုံးပြအတည်ပြုကျင့်သုံးဖို့လိုပါလားไอ้ไอ้ขาจ๋าတော့ဒီလွတ်တော်ရဲ့ဖွဲ့စည်းလုပ်ချက်လည်းပတ်မှုနဲ့ဟာဒီဟောပေါ့တပ်ပေါင်းစုရဲ့ဖွဲ့စည်းလုပ်ချက်လည်းပတ်မှုနဲ့ခုနဲ့ခြားနာချက်ကိုနားလည်ဖို့လိုပါတယ်အခြေခံအဖြစ်တော့တပ်ပေါင်းစုဆိုတာဟာတပ်ပေါင်းစုဝေရမှာပါတဲ့အဖွဲ့အစည်းတွေပေါ်ပဲလွှမ်းချုပ်တယ်ဆေးဝက်ပိုင်းဆေးဝက်ပေါ်ပဲလွှမ်းချုပ်တယ်ပြီးတော့လွတ်တော်လို့ခေါ်လိုက်တဲ့အတွက်ဘာလို့လွှမ်းချုပ်သွားလဲဆိုတော့အဲ့လွတ်တော်တည်ရှိတဲ့ပြည်နယ်ဆိုပြည်နယ်တစ်ခုလုံးနော်ဖက်ဒရယ်ဆိုဖက်ဒရယ်နိုင်ငံတစ်ဝန်းလုံးအဲ့လိုလွှမ်းခြုံသွားတဲ့သဘောရှိတယ်တိတ်ကိုနှစ်တာတာကောင်းတယ်အဲ့တော့အဲ့လွတ်တော်ထဲမှာတက်ရောက်လာကြတဲ့တက်ရောက်ခွင့်ရတဲ့လူတို့ကဖြစ်စီရွေးချယ်တင်မြှောက်ခြင်းနည်းနဲ့ဖြစ်စီအခြားနည်းနဲ့ဖြစ်စီဟိုဒီဖက်တိုနည်းနဲ့ဖြစ်စီရောက်လာကြတဲ့ကုစရယ်တွေရဲ့တာဝန်ကပါတယ်အဲ့မှာနှစ်ပိုင်းရှိလာကြပါရပါလေဆိုတဲ့အခါကျတော့ဟိုလွတ်တော်တွေရောက်ပြီမယ်ကိုမိခင်ပါတီရှိတယ်။ဟိုမိခင်နိုင်ငံရေးအဖွဲ့အစည်းရှိတယ်။အဲ့ဒီမူဝါဒကိုတက်နေတဲ့ထင်ဟအောင်လွတ်တော်တွေမှာခြားဆွေးနွေးကြတာ။ဒါတကဘာလို့မအိုက်တယ်မှာသွားတာဖြစ်တယ်။ဆိုလိုချင်တာကသူနဲ့သူ့မိခင်ပါတီအဖွဲ့အစည်းရဲ့ဘက်တစ်ဖက်ဖြစ်တယ်။အခြားဘက်တစ်ဖက်ကသူ့လွတ်တော်မှာဖြစ်ယူလိုက်တာ။ပြည်နယ်ဆိုရယ်ပြည်နယ်တစ်ခုလုံးရဲ့ကိုသားပြုတဲ့အနေနဲ့ယူလိုက်တာ။
ူအမေကင်ပါတီမေကင်အဖွဲ့စည်းမှုကတော့အသေးခံထားလို့မရဂျာလူတော်မှာဒီဆွေးရောက်လိုက်စမ်းမယ်လိုက်နာထောင်းမယ်စဉ်းစားမယ်ကိုယ်တိုင်သူ့ရဲ့အဓိကတောင်းခံမှုကပါတယ်ပြည်နယ်ဆိုရင်ပြည်နယ်တကူလုံးတောင်းခံတာပြည်နယ်တကူလုံးအကျိုးစီးပွားဘက်ကစဉ်းစားရတာခုလူမျိုးတစ်မျိုးသာမကဘဲနဲ့ပြည်နယ်တကူလုံးမှာရှိတဲ့အခြားလူမျိုးတွေရဲ့အကျိုးစီးပွားအခြေခံကလည်းစဉ်းစားရတယ်အဲ့လိုစဉ်းစားပြီးတော့နောက်ဆုံးမဲပေးရတာဟောအဲ့လိုမဲပေးပြီးတော့တွတ်တော်ကထွက်လာတဲ့ဟာဥပဒေဖြစ်တယ်အဲ့ဥပဒေကိုပြည်နယ်တကူလုံးကနာခံကြဒါကြောင့်ခဏိကာလမှာလွတ်တော်ဆိုတဲ့ဖွဲ့စည်းမှုကြီးဂျာကာလာဖွဲ့စည်းမှုရှင်ဦးတွေများနေအညီအများဆုံးပေါ်ဆောင်တာဟာထိုလိုင်းရဲ့အတွက်တိုးကျအကြဆုံးဖြစ်လာတယ်လို့ဆိုနေပြပါစီစီဗီဒီမိုင်းစီယာလွတ်တော်ဆိုတဲ့ဥစ္စာတကယ်တော့ဟုတ်ပါတယ်သူများနိုင်ငံတွေမှာဆိုရင်ဘယ်လိုပဲပြီးတော့တကယ်ဟိုပြည်သူတွေအလုပ်လုပ်နေတဲ့နေရာကြီးဆိုတဲ့ဟာမျိုးသူတို့လည်းကိုယ်ယူပေါင်းလို့ကိုယ်တွေလည်းကြည်အားအားရပါတော့ဒါပေမဲ့ကျွန်တော်နိုင်ငံမှာတော့အခုထိအဲ့လိုမျိုးဟိုလွတ်လွတ်လွတ်လပ်လပ်လှုပ်ရှားလို့ရလွတ်တော့ကျွန်တော်တို့ငယ်တဲ့အခုဒီတော့မမြင်ဘူးသေးဘူးလို့ပြောပါပါဆရာ။ဒီနေ့ပြောရမယ်။ဟုတ်ကဲ့ဆရာ။ဒုတိယမိခွန်းလေးဆက်ပြီးတော့ဟိုမိခွန်းပြပါဆရာ။လွတ်တော်တွေဖွဲ့စည်းညီညွတ်ရေးကိုရှာတာနဲ့တပ်ပေါင်းစုတွေဖွဲ့စည်းတခြားမျိုးညီညွတ်ရေးရှာတာဘလို့တူညီမှုရှိနေပါလဲဆရာ။ဟုတ်ပါပြီ။တူရတယ်လို့ဗျ။ပြဿနာကြီးတွေ့တဲ့အခါမှာတူတယ်။နံပါတ်1ပြဿနာပါလေ။ကိုယ်စားပြုမှုပြဿနာလွတ်တော်မှာလည်းကိုယ်စားပြုရပြဿနာရှိတယ်တပ်ပေါင်းစုမှာလည်းကိုယ်စားပြုရပြဿနာရှိတယ်အဲတပ်ပေါင်းစုမှာကြတော့ဆိုတာအဖွဲ့ကြီးတည်ဖြစ်စီတည်တည်ဖြစ်စီတဖွဲ့ကိုတမဲပဲဆိုတဲ့အခြေအနေတပ်ပေါင်းစုကြီးစုဖွဲ့ခဲ့တာပြဿနာအများကြီးပဲဟုတ်ပြီဆရာ Green ဖြတ်သန်းခွင့်ရခဲ့ဦးရယ် NDF မြို့သားဒီမစီတပ်ပေါင်းစုနောက် DAB မြန်မာပြည်ဒီမိုကရေစီမှာမိအဖွဲ့ချုပ်နော် NCUB ပြောင်းမြန်တဲ့မြို့သားကောင်စီအဓိကအဲ့၃ခွဲတစုံတရာခရဲဝင်လေ့လာဝင်ရခဲ့ဘူးလေအဲ့ဒီအခြေခံပြသတဲ့အဖွဲ့ကြီးကြီးဖြစ်စီတေးကြီးဖြစ်စီအဖွဲ့ကိုတမဲဆိုရတာကကိုစားပြုံပြသတာပါကိုလေးနဲ့စမ်းကြည့်လေအဖွဲ့တစ်ခွဲကခင်ဗျားလူကြီးဟိုလက်နက်ကင်တက်အင်ကအဖွဲ့ဝင်ဦးကြီး300လောက်ပဲရှိ300လောက်ပဲရှိ300လောက်ရှိချင်မှရှိသူတို့အခြားဖွဲ့တစ်ဖွဲ့လက်နက်ကင်အင်အား300ကျော်လောက်ရှိတယ်။တကယ်တောင်းတင်အုပ်ချုပ်ရတဲ့ခြားတဲ့လူလူတွေအများကြီးပဲ။တပ်ပေါင်းစုမှလာစုတဲ့ခါကျတော့သူကလည်းတမဲကိုကလည်းတမဲ။အဲ့ဒါပါဆို Absolute Equality လို့ခေါ်တယ်။အကျိုးမဲ့တိုင်းမျိုးချင်းလုံးခဲ့တာ။တပ်ပေါင်းစုကတောက်လျှောက်ပြတ်တာတက်တယ်။ဒီကကိုစားပြုံပြတ်တာရှိတယ်။အဲ့ဒါကတပ်ပေါင်းစုတွေမှာရှိခဲ့တယ်လို့ခဏလွတ်တော်လို့ခေါ်တဲ့ကနပြောရဲအဖွဲ့အစည်းတွေဝင်มาလည်းပဲတတူရှိတယ်အဲ့တော့လွတ်တော်မှာလွတ်တော်เนี่ยနှီးဆက်ဆုံးလို့ပြောတဲ့ဟောပေါ့ပြောနေမှာမြို့သားကောင်စီ NCUB မှာအဲ့ပြဿနာဆရှိခဲ့ elected နဲ့ non elected ဆရှိတယ်ဆိုတော့ရွေးချယ်တင်မြှောက်ခြင်းခံရတဲ့ဒီမှာတရားဝင်ငါတို့ elected မှာတရားဝင်ရွေးချယ်တင်မြှောက်ခြင်းမခံရဘဲနဲ့ပုဂ္ဂိုလ်ကြီးကတရားဝင်ဟုတ်ဟုတ်ဆိုဒီအခြေခံယူဆက1990တည်းရဲ့ပြဿနာစတက်လာတယ်။အဲ့ကကြတော့လွတ်တော်မှာကိုစားပြုပြဿနာဘယ်လိုရှင်းမလဲ။ဘာကြောင့်ဒီအဖွဲ့တွေကလည်းခင်ဗျာအသက်သွေးစွန့်ပြီးတော့မှဘဝကိုစွန့်ပြီးတော့မှတိုက်ပွဲဝင်ပြီးတော့မှခေါင်းဆောင်အဆင့်ကိုရောက်လာကြတာပေါ်သေးရောက်လာကြတယ်လို့မဟုတ်ဘူး။ခင်ဗျာရုပ်ကွယ်မှာဟလာအတားလေးဒီကြော်လေးထိုင်ပြီးတော့မှဟိုပါတီနာမည်နဲ့တုံးပြီးတော့ဖြစ်စီဟဟဲ့အဲခေါင်းဆောင်တယောက်ထင်ပေါ်ကြိုကြားမှုနဲ့ဖြစ်စီခင်ဗျာခေါင်းဆောင်ဖြစ်လာမှာမဟုတ်ဘူးဟုတ်ကဲ့ဆရာဘူဘောင်းအတက်နဲ့သွေးနဲ့ချွေးနဲ့ရင်းပြီးတော့မှတိုက်ပြီးတော့မှခင်ဗျာဒီဟာကိုခေါင်းဆောင်ဆင်ရောက်လာအဲယူကုတ်ပွဲကိုမဖြတ်တန်းရုံနဲ့ဒီလူကြီးကတရားမဝင်ဘူးဆိုရင်ကျွန်တော်နိုင်ငံမြူသားညီမျှကတော့ဘလို့ရှင်းရမလဲဟုတ်တယ်ဆရာနော်ကိုကိုလေးနဲ့စပါတယ်ပါဟုတ်ကဲ့ဆရာအဲ့တော့ဟိုဒါကတစ်ခုဖြစ်တယ်။ပြီးတော့ဟိုလိုက်နာမှုပြဿနာတစ်ခုရှိတယ်။အကောင်မျိုးတပ်ပေါင်းစုချလိုက်တဲ့အဆုံးရတစ်ခု။လွတ်တော်ချလိုက်တဲ့တစ်ခု။လိုက်နာမလားမလိုက်နာဘူးလား။တပ်ပေါင်းစုရဲ့အဓိကပြဿနာကဘာလဲဆိုတော့ခင်ဗျားဘယ်တော့ပဲစုံပြည့်ချချ။အဲ့ဒီအဖွဲ့အဖွဲ့စီးတွေကလိုက်နာခြင်းမှလိုက်နာတယ်မလိုက်နာခြင်းနေဟာတပုံးကြီးလုံးလိုက်ရတာ
ဆွေးနွေးဖို့အများကြီးလုပ်ရတာဆုံးဖြတ်ချက်တိုင်းကိုလိုက်နာလိမ့်မယ်လို့မျော်လင့်လို့ဘုံမရအသေးစိတ်ဆရာမပြောစရာအများကြီးပဲအချိန်ကြောင့်မပြောသေးပါဘူးဟုတ်ကဲ့ဆရာနော်သူတို့လွတ်တော်မှာလည်းမလိုက်နိုင်ဘလို့တင်းကျပ်ပြုတ်နေဆိုပြဿနာရှိတယ်ဟောလွတ်တော်ချမှတ်လိုက်ဒီဟောသူလွတ်တော်ချမှတ်တာတော့မဖြစ်ဘူးလေဥပဒေဖြစ်ဖို့လိုတယ်လောဖြစ်ဖို့အဲ့တော့မလိုက်နိုင်အတင်းကျပ်ပြုတ်ရတဲ့ဟုတ်လားကိုကစစ်ပါဝင်လို့ခေါ်တယ်အတင်းကျပ်ပြုတ်ခွင့်ရှိအာဏာကိုဂျာကာလာဖွဲ့စည်းပုံရှင်ဖို့နဲ့ညီပေါ်ဆောင်မှုလိုတယ်အဲ့လိုဆိုရင်လည်းလိုက်နိုင်ပြတ်သွားရှင်းတယ်အဲ့တော့ဌာနချက်ကပါရှိတယ်ဘုရင်နေလွတ်တော်နေရတာတပေါင်းဌာနချက်ကပါရှိတယ်ဆိုတော့တပေါင်းစုကတော့ပို့ရင်ဖွဲ့စည်းတွေကြားမှာပဲပြောမှုမရှိသိအောင်မှုရှိတယ်ဟုတ်လားဟိုပေါ်ဆောင်မှုလိုတယ်ဥမာဆိုကြပါစို့ဗျာအခုညင်တော်မာမီအဖွဲ့သုံးဖွဲ့ဆိုကြပါဦးဟုတ်လားဒီ ULE ပါတယ်တန်းပါတယ်နောက်ကုကအဖွဲ့ပါတယ်မာမီအဖွဲ့သုံးဖွဲ့ကောင်းပါတယ်ဒါပေမဲ့တပ်ပေါင်းစုဖြစ်တဲ့အတွက်သူတို့အဖွဲ့သုံးဖွဲ့ကြားထဲမှာပဲတည်အောင်လို့ရှိတယ်။ဟောလွတ်တော်ဆိုတော့ဒီမျိုးဖြစ်သွားပြီ။ဥပမာဆိုရင်ရှမ်းပြည်နယ်မှာရှမ်းပြည်နယ်လွတ်တော်ပေါ်လာပြီ။ဆိုရင်ရှမ်းပြည်နယ်ထဲမှာရှိတဲ့အင်အားစုအသီးသီးကိုလည်းပဲစနစ်တကျကုစားပြုနိုင်တဲ့လွတ်တော်ပေါ်လာပြီးဆိုရင်လွတ်တော်ကနေပြန်လာတဲ့ဥပဒေကရှမ်းပြည်တစ်ခုလုံးကိုလွှမ်းမြောက်တည်အောင်လုပ်ဒီလိုချမ်းသာချက်ရှိတယ်လို့ရှင်းပြပါဆီဒီဒီမိုင်းဆရာခုနကပြောရချင်လေကျွန်တော်တကယ်သဘောကျလို့ရှင်းပြရခွင့်လို့ပါဆရာဟုတ်ပါပါဟုတ်ကဲ့ဆရာဆရာကျွန်တော်နောက်ထပ်မေးခွန်းလေးတစ်ခုပြီးသူကိုစားမေးခွန်းပြပါဆရာအခုချိန်မှာဘယ်လိုမျိုးဖွဲ့စည်းတည်ထောင်ပြီးညီညွတ်ရေးကိုရှာဖွေသင့်ပါလဲဆရာဟိုရွေးကောက်ပွဲရလက်တွေရှိမနေဘူးဆိုရင်တော့ဗျာပြောပြောလို့ရှင်တော့ဟိုပြည်တွင်းစစ်အစတွေကတောက်လျှောက်ကျင်သုံးခဲ့တဲ့တပ်ပေါင်းစုနဲ့ပဲသွားကြရတော့ဟိုတခြားနည်းမရှိပါဘူးတပ်ပေါင်းစုနဲ့ပဲသွားကြရတော့ဒါပေမဲ့ခဏရယူကိုဝေရလက်ကြီးအကောင်ထင်းနဲ့ရှိနေတယ်ကြာ2020ယူကိုဝေကဘာအတိမပြူတာရယူကိုဝေရလက်ကြီးရှိနေတယ်အဲ့တော့အဲ့ဒါကြီးကိုထိရောက်သုံးစီကျင်တာပေါ့အဲ့လိုဘက်ကကြည့်မယ်ဆိုရင်ဟာဒီဟို state organs and institution ပေါ့တိုင်းပြည်ရန်ရည်နဲ့တိုင်းပြည်အစောက်အုံနေဘူရီဗျူအဖွဲ့ဟိုချုပ်တဲ့အစိုးရအဖွဲ့တရားလွတ်တော်ကျုပ်တရားရုံးကျုပ်ဒီ၃ခုနဲ့ဖွဲ့စည်းထားတဲ့ဖွဲ့စည်းမှုမျိုးနဲ့ပဲညီညွတ်ရေးရှာတဲ့မှာလေမနေ့ရှိမှဆွေးနွေးခဲ့တဲ့တော်တော်လေးကပြဿနာရှိတယ် elected နဲ့ non-elected ယူကောက်ခံတဲ့ယူကောက်ခံမဟုတ်တဲ့ကောင်းတော်ဒါမှမဟုတ်အဖြေရှာလို့ရတယ်အဖြေရှာလို့ရတယ်အလုံးဝအဖြေရှာလို့ရအဲ့ဒါပါလဲဆိုဒီဂျူရီနဲ့ defecto လို့ခေါ်တဲ့နိုင်ငံတကာလက်ခံတဲ့စံထားချက် norms နှစ်ခုကိုပေါင်းပြီးပေါ်လာတယ်ခဏအန်ယူဂျီပေါ်ထားတာပြည့်ချင်းချင်းလေးပဲခဏအန်ယူဂျီထဲမှာဟာ non-elected ဒီချက်တင်မြောက်ခြင်းမှာခံရတဲ့အစိုးရဝန်ကြီးတောင်းရင်ယူရတဲ့ပြည်တော်စုဆင်တာဒုတိယဝန်ကြီးလာအနည်းဆုံးသုံးပုံတပုံကျော်တော့ပါနေတာ။ဒါနိုင်ငံကဆက်ဆံရေးယူဆောင်တဲ့ကံမှာဒီလူရဲ့တရားဝင်ရဲ့လားလို့ခဏချင်းမမေးသေးဘူး။သို့တော့တကယ်လို့သာသူတို့ရဲ့တရှိမှုကိုတရားဝင်စေခြင်း ਨੇ တရားဝင်မှုကမှုကိုနိုင်ငံကလက်ကောင်ရှာခြင်းနဲ့ဆိုရင်မဖြစ်ဂျာကာလာဖွဲ့စည်းပုံရှာဝင်နေအညီပေါ်ဆောင်မှုဖြစ်တယ်ဟိုမေးလိုက်ဘုအရှက်မကွဲတော့ဘူးလေဆိုတာအဲခန့်ဝင်ကြီးဖြစ်လာတယ်ခန့်ဘယ်ခြေခန့်ခန့်ဝင်ကြီးဖြစ်လာတယ်အာကျုပ်ကွန်စတီကျူရှင်းရှိတယ်ဖွဲ့စည်းပုံချေအောင်ပဲရှိဒီခြေခန့်ခင်ဗျာပြန်ကြည့်ပါကိုလင်းနေစဉ်းစားကြည့်ပါခင်ဗျာနှောင်းကြီးဖွဲ့စည်းပုံချေအောင်ရေဘာယူကောက်ဝင်မှမဟုတ်တယ်ဘာမှမဟုတ်တယ်ခင်ဗျာဟိုစစ်သားတွေကကော်ဝေးစီချုပ်ကခန့်ဆီလွတ်တယ်ဆိုတော့ခင်ဗျာတွတ်တော်ထဲမှာခင်ဗျာအမိသားကြီးခိုင်ရတယ်စဉ်းစားကြည့်သားမအောင်ဘာယူပေါက်ပဲရှိလို့လေ။ဘာလူလူကိုစားပြုလဲ။ဘာလူလူမှကိုစားပြုစစ်တပ်ကိုတော့ကိုစားမပြု။ကိုလင်းနဲ့စစ်တပ်ကိုတော့ကိုစားမပြု။ဒုတိယအုပ်ထက်ရွေးချယ်စေလို့လိုက်တာခမန်းစနာကြည့်မှာ။စစ်တပ်ကိုတော့ကိုစားမပြု။ဘာမှကိုစားပြုတဲ့လူတွေထိုင်ပြောမှာ။ကံတရားဝင်ဖြစ်နေ။ဘာကြောင့်တရားဝင်ဖြစ်လဲ။ဖွဲ့စည်းပုံကြောင့်တရားဝင်ဖြစ်တာ။ခဏဆရာတို့မျှော်မှန်းနေတဲ့ CRPH NUCC
အန်ယူဂျီတို့ကဘာကြောင့်ဒီအဆင့်ကိုမသွားတာဘာလေးခက်ခဲရှိဆိုကြဒီပေါင်းဆက်တဲ့ဖွဲ့စည်းမှုကိုလွတ်တော်အဆင့်မှာဘာကြောင့်မလုပ်တာလဲရှင်းရှင်းလေးပါဖြေရှင်းလို့ရပါတယ်တကယ်တမ်းနိုင်ငံရေးရကနေ့ချင်းမှာယူသားသားနဲ့ခြေဆက်ဆောင်ရဖို့အချိန်ရောက်ပါပြီ2020ရွေးကောက်ပွဲမှာရွေးချယ်တင်မြှောက်ချင်းခံထားတဲ့ကိုကိုများ50%နောက်တိုင်းသားပြည်နယ်တွေကဆီလုပ်လိုက်တဲ့ဟာပြည်နယ်ကိုသားပြုပူဇော်တွေက50%ပေါင်းပြီးတော့မှ Federal ပြောင်းတုတ်တရားပေါ်လိုက်ရင်ဂျာကာလာဖွဲ့စည်းဝင်ချင်းဝင်နေ 100% တရားဝင်အဲ့လိုလုံးသိရတာနဲ့နှောင့်နေရတာပြောတော့စိတ်မကောင်းစရာပေါ့အဲ့တော့ဒီအခြေခံကနေဥပဒေစိုးမိုးဟိုတိဆောက်ပြီးတော့တဲ့ဘုံဘုံအချိန်ရောက်ပြီဒီလိုပဲဖြစ်ပြရစီโอเคဆရာဒီတိုင်းဆိုရင်တော့ကျွန်တော်တို့ဒီသက်ဆိုင်တဲ့တာဝန်ရှိတဲ့ကျွန်တော်တို့ဒီလူကြီးတွေခေါင်းဆောင်ပိုင်းတွေအကုန်လုံးဒါတက်ပြီးတော့စီစဉ်နေနိုင်ဖြေရှာနိုင်ကြပါစေလို့ကျွန်တော်တို့ဒီနေ့ကနေပြီးတော့မျှော်လင့်ရတာပါเนาะဆရာဆိုတော့ဆရာโอเคဆရာကျွန်တော်နောက်ဒီပိုင်းရဲ့နောက်ဆုံးမေးခွန်းလေးတစ်ခုမေးခွန်းပြပါဆရာဒီခုနဘယ်လိုမျိုးညညွေးရှာပြဖို့အတွက်ပါเนาะဆရာဂျာကာလာဖွဲ့စည်းပုံအခြေခံဥပဒေကဘာကြောင့်အရေးကြီးပါလဲဆိုပြီးမေးခွန်းပါဆရာဟုတ်ပါတယ်အဲ့တော့ရေစစ်သက်ပြန်ခုနကိုလေးနဲ့ပြောသွားလို့ပေါ့လေဟိုပြင်တောင်ရှိတဲ့ခေါင်းဆောင်ကြီးအဲ2020ရွေးကောက်ပွဲမှာရွေးချယ်တင်မြှောက်ချင်းခံရတဲ့လို့တော်ကိုယ်စားလှယ်ကြီးတွေတော့ပြည်နယ်သီးသီးမှာပြည်နယ်ကြီးမှာအချုပ်အခြာနာပိုင်ဆိုင်တဲ့ခြေကားနေပြီးမှာခုအစ်တက်နဲ့ခုဘွားနဲ့ရင်းပြီးတော့မှာဒေါ်လန်စစ်ကိုနှစ်ပေါင်းများစွာဆင်နွှဲခဲ့ကြတဲ့တိုင်းသားခေါင်းဆောင်ကြီးလူလူတိုက်ပွဲကြီးမှာထက်ထက်မြင့်မြင့်ပါပြီးတော့မှာအစွန်ပြလူလူကိုရှည်ရုံခြေတန်းမှာပါခဲ့ရတဲ့လူလူကောင်းဆောင်လေးလူလူအသင်းဖွဲ့ကောင်းဆောင်လေးဒီလိုမျိုးလွတ်တော်မှာပူအောင်ဖွဲ့စည်းခွင့်ရတာဟာရနိုင်တာပေါ့တန်းနိုင်တာပေါ့ဒါဒုတိယချက်ပါဘုရင်နဲ့ဆင်းလို့ဒါဒုတိယချက်အတိအကျခြုံပြောရင်1990ပထမအချိန်တော့မအောင်မြင်ခဲ့မအောင်မြင်ဘူးဘုရင်ပြောတယ်ဆိုစိတ်မကောင်းဘူးပြီးသွားပြီ20နှစ်အခုဒုတိယကြိမ်တကယ်ရွှေခွင့်ကြီးတကယ်အခွင့်ကြီးခင်ဗျတိတ်တမိုးကြည့်တာခင်ဗျဘာနဲ့မှလဲလို့မရဒုတိယကြိမ်အဲ့တော့ဒီဒုတိယအကြိမ်မှာမှမရတော့ဘူးဆိုရင်နောက်တစ်သက်လုံးရပါတော့မလားဆိုမတည်ရအောင်ဆိုလည်းတိတ်ဆိုးဝင်ကြချင်းဒီအဲ့တော့ခုနကကိုလင်းနေပြောဆိုတဲ့တက်ဆန်ကောင်းတော့ချင်းကြီးရနိုင်ရဆွေးနွေးရဘောတူကြိမ်ကြောင်းလို့ကြာအဲ့ဒီဘောတူကြိမ်ချက်တည်ဘူးကြကလာဖွဲ့စည်းဝင်ချင်ဟိုရင်ခင်ဗျာရေးဆွဲနိုင်ကျွန်တော်တိုင်းပြည်တွေတကယ်ကိုဟာမာကူတော့တဲ့ချောင်းလန်းကနာမျိုးပွင့်သွားပြီလို့ဆိုရမှာလောက်တော့ပြောပါစီသူတို့ဒီမှာဇာဒီဒီဘိုင်းဆွေးနွေးသွားတာတွေကတကယ်လဲတန်မှုရှိပါတယ်ကျွန်တော်တို့ပြည်သူတွေလည်းကျွန်တော်ဒီမိဂိုအနေနဲ့ပတ်သက်တဲ့အဖြေတွေကိုကျင့်နေနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဆရာဆိုတော့ဆရာအာဒီဒီဘိုင်းကတော့ဒီလောက်ပါပဲဆရာကျွန်တော်တို့နောက်ထပ်အပိုင်းတွေလည်းဒီခြေကံဥတွေနဲ့ဂျာကာလာခြေကံဥတွေနဲ့ပတ်သက်တဲ့ဆွေးနွေးမေးမြန်းတဲ့စီမံလေးရှိနေတာမျိုးဆက်ပြီးတော့ဒီတက်ကနေပဲစောင့်မျှော်ပြီးအားပေးကြပါအောင်လို့ကျွန်တော်ဒီနေ့ကနေပြီးတော့တောင်းဆိုပါရစေခင်ဗျာကျေးဇူးတင်ပါတယ်ဆရာဟုတ်ပါပြီဗျာ